Smile Raindrop Tatari Yarai Anyesura Miss You Nalie Loanta Chukla LGBT မဟုတ်ပေမဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာ LGBT တွေနဲ့အမြဲတမ်းနေရတယ်ပြီးတော့ကိုယ့်ရဲ့အခင်ဆုံးတငယ်ချင်းဒီ design လုပ်တဲ့လူကလည်းသူကိုယ်တိုင်ကလည်းဂေးတယောက်ဖြစ်တယ်အဲ့တော့ LGBT ကိုအမြဲတမ်း support လုပ်သွားမယ် LGBT ဘက်ကအမြဲတမ်းယက်တည်မယ် LGBT မဟုတ်ပါဘူးအချက်ဆိုတာကအဖြူအမဲအယောင်ဆုံးအားမမွှေးမခွဲခြားတဲ့အချက်ပါဟိုဥပမာပြောလို့ရှိရင်အမဆိုလို့ရှိရင်ဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဒီမေတ္တာပို့လို့ရှိရင် 32 ဘုံလိုက်ကျင်တဲ့စားကုန်ကြတော့ဆိုတာဒါအကုန်ပါပြီလေအဲ့ဒီမှာမှ LGBT မပါဘူးဆိုပြီးတော့ခွဲပြောလို့မမရတာနော်အဲ့တော့အချက်ဆိုတာကတော့အချက်ပါပဲဒါဟိုအချက်မဟုတ်ဘဲနဲ့ အမုန်းနေတာရွေးပြီးတော့မုန်းလို့ရတာပါအချက်ဆိုတာလူတိုင်းနဲ့အတူတူအားလုံးကိုတပြေးတဲ့အတန်းလူချက်လို့ရပါတယ်ဟုတ်ကဲ့ကျွန်မတချို့အကြောင်းလေးပေါ့လေဒီ LGBT မိမပဲဖြစ်ဖြစ်မိမစစ်စစ်ပဲဖြစ်ဖြစ်ယောက်ျားစစ်စစ်ပဲဖြစ်ဖြစ်ကိုကိုကကွာ Confidence ရှိလို့ရှင်သူများတက်ရောက်ရဲ့ချစ်ပုံချင်းကြီးကကို့အတွက်ဘာမှအနှောက်အယှက်ဖြစ်စရာအကြောင်းရှိပါဘူးတကယ်လို့သူများချစ်ပုံချင်းကြီးကကို့အနှောက်အယှက်ဖြစ်နေမယ်ဆိုရှင်ဒါကို့ရဲ့တိမ်ငယ်စိတ်ကိုပေါ်ပြနေရလို့ပဲထင်ပါတယ် Social media မှာအဓိကပြောပြချင်တာတော့အခုနောက်ပိုင်းဆိုလို့ရှင်ဒါ domestic violence လို့ခေါ်တဲ့အိမ်တွင်းအကြမ်းဖက်မှုအဲ့ဒါကိုအရင်ပြောပြချင်ပါတယ်ပြီးတဲ့အခါကျတော့နောက်တစ်ခုကကျတော့တောင်းစားချပညာရေးတောင်းစားချပညာရေးဆိုတာကအထူးသဖြင့်ပေါ့နော်ဟိုလိင်ဆက်ဆံမှုနဲ့ပတ်သက်တဲ့ကျန်းမာရေးတွေပေါ့ဘာဖြစ်လို့လဲဆိုတော့ဟိုမြန်မာဒီကလေးတွေအမျိုးသားအမျိုးသမီးရောအားလုံးကအမှောင်ထဲမှာနေခဲ့ရတယ်